This meeting is the play of the play speech mode off. And he was standing. သူဘာလုပ်နေလဲသူခြေထောက်တေးသေးလေးတွေဟာလက်ခဲပေါ်တင်လိုက်ပြီးတော့ he was standing သူမတ်တက်ရက်နေလိုက် standing မတ်တရက်နေပြီ လိုက်တယ်နော် holding Dickon's arm. ဘာလုပ်နေလဲ holding Dickens arm Dickens ရဲ့လက်မောင်းလေးတွဲထားရင်းနဲ့ ဒီကရဲ့လက်မောင်းလေးကိုတွေ့ထားရင်းနဲ့ He looked strangely tall. he looks strangely tall နော်ဆိုတော့တော်တော်လေးအရက်ရှိတာကိုပြောတာနော်သူအသက်နဲ့မကလာအောင်အရက်ရှိနေလို့အသက်ရှိတာဖြစ်တယ် And he held his head very high. and he held his head very high ဒီမှာနော်ခေါင်းအလိုလေးမော့လေးထားရဲဆို hold နဲ့တောင်းတယ်နော် HOLD hold his head very high သူကားလေးမော့လေးထားလိုက်တယ်နော် Look at me! ဗါတယ် look at me ဘာငါကြည့် ငါ့ကိုကြည့်စမ်း Shouted at Ben. he shouted at Ben ဗါလေသူ Ben ကိုပြောလိုက် ဘယ်အော်ပြောတယ် ဘယ်ပြောရတယ် Just look at me! He's as straight as any boy in Yorkshire. man he's as straight as any boy in Yorkshire နော် Yorkshire မှာရှိတဲ့တခြားသောကောင်လေးတွေလိုပဲဟုတ်အဖြောင်းမဲပေါ့နော်အဖြောင်းမဲ ဝယ်ကြောက်ရော ဘယ်သူအဲ့ဒေတာသားကို Said Dickon. that Dickon Tears were running down Ben's brown old face. tears were running down ဗါလေ Ben's old brown That's face old brown brown face ဟုတ်တယ် no သူရအော်မဲပြီးတော့ဟိုဗါလေအညူရောင်ဖြစ်နေရဆိုနော်လေးနော်မျက်နှာ ကိုမင်းရိပ်ရော နော်အုံမင်းရဲရောအဲ့မျက်နှာညင်ညူပေါ့ဟိုမျက်ရည်စီးကြလာနော် ရေးစီကြ ဝမ်းတာမျက်ရည် They said you were going to die. they said you were going to die သူတို့ပြောကြတော့ အားတရောလို့သူတို့ပြောကြတာဟာ နော် you were going to he whispered Well, you can see that's not true. well you can see that's not true အဲ့ဒါမမှန်ဘူးဆိုခင်ဗျားတွေ့ပြီမလား ဘယ်လိုမတွေ့ညတွေ့မှာလား ဖိုးတွေ့ပြီမလားပေါ့နော်ထားပါတော့ ဟုတ်တယ် Colin, calling now, get down from the wall. ငါပြောလိုက် now ဗါလေ get off from the wall ဟော get off from the wall အဲ့ဘာနေဆင်းလာခဲ့ဟို အဲ့ပေါ် နေရာ ဆော ပေါ် က် တက် ရ ပြီး လက်ခေါ်လိုက်တာပေါ့ ရမ အဖိုးဆင်းလာခဲ့နော် And come here. and come here မဲဒီကိုလာခဲ့တယ်ဒီကို ဟုတ်ကဲ့ အဲ့ပေါ်ဆင်းတဲ့ဒီကိုလာခဲ့နော် ဒီလိုလာခဲ့ I want to talk to you. မဲ I want to talk အာ to ကျွ you န်တော် ဖုန်းနဲ့စကား ငါပြောချင်လို့ ကျွန်တော်ဖုန်းနဲ့စကားပြောချင်လို့ You've got to help us keep the garden a secret. မဲ you've got to help us ဗါလေ keep the garden a secret နော်ဒါကျွန်တော်နဲ့အတူတူလိုက်ပြီးတော့လှုပ်ဝက်ထားပြီးဒီကား ဘာ ရဲ့ ပြရမလဲဒီကိုရ အမိတ်ပေးတာနော် ဝိုက်တယ်ကွာ Yes, sir. yes sir နော်ဟုတ်ကဲ့ပါခင်ဗျာ ဟုတ်ကဲ့ပါဗျာ ဟာ တော့ပါပြီတကယ် တော့မိုက်တခင်လေးပေါ့ Said old Ben that old as he man dried his eyes. as he dry his eye ဒီနေ့မှာ dry his eyes ဆိုအသုံးလေးကြားမှာလဲညဒီလိုလေမျက်လုံးပုတ်ပြီးတော့မျက်ရည်တုပ်တဲ့ဟာ dry နောက် his တော့ eye တော့လိုက်တာ နော်မျက်ရည်တုပ်တာ dry his eye နော် ဒါဆိုတိုင်း မျက်လုံးပုတ်နေပေါ့နော် That was the first of many beautiful afternoons. that was the first of many beautiful afternoons နော်ဆိုအဲ့ဟာကလှပတဲ့နေ့လည်ခင်းလေးများစွာရဲ့ပထမဆုံးသောတစ်ရက်ပထမဆုံးတစ်ရက်ဖြစ်ပါတယ်ဆိုတော့နောက်ပိုင်းမှာလည်းလာအောင်မယ်ပေါ့အဲ့လိုနေ့လည်ခင်းမျိုးတွေနော် In the secret garden. in the secret garden နော် okay Colin was brought there by Dickon and Mary. ဗါလေ Colin was brought there by Dickon and Mary နော်ဒါ passive နဲ့ရေးထားတာဆိုတော့ Colin ကို Dickon နဲ့ Mary ကခေါ်လာကြ ဒီ တ က ယ် နေ့ရခေါ်တော့ကြတယ် တော့တော့ Nearly every ခေါ်လာရေး day. ခံရ ဗါလေ nearly every day နေ့တိုင်းနေ့ပါနော် nearly every day နဲ့ဘာနဲ့အစားထိုးသုံးလို့ရတယ်လဲ almost every day Almost every day နော် And he saw all the changes that happened there. he saw all the changes that happened there အဲ့မှာဖြစ်ပျက်နေရဲ့အပြောင်းအလဲတွေအားလုံးသူမြင်ခွင့်ရ ရောက်လဲတွေကိုတွေးလိုက်တယ် During the spring, နော် during the spring ဒီຫນွေဦးလေးမှာပြောင်းလဲလာတဲ့ဟာလေး early summer, and early summer နော်နွေရာသီအစနဲ့နွေဦးမှာအစင်းစင်းပြောင်းလဲလာတာလေးတွေအားလုံးသူတွေ့လိုက်ရတယ်တဲ့ Ben Weatherstaff, now in the secret,
join them as often as he could. Join them as often as he could နော်ဟိုဘန်ကလည်းသူတို့နဲ့အတူလာပြီးတော့ join နေ as often as he could သူတက်နိုင်တယ်လာပြီးတော့သူတို့နဲ့အတူလုပ်ပေးတယ်ပေါ့နော် One day, Colin spoke to all of them. One day Colin spoke to all of them နော်ဒီနေ့မှာတော့ Colin ကသူတို့အားလုံးပြောတယ်သခင်လေး ပြောတယ် Listen, everybody. မဲအတန်ဝတ် နားလုံးလဲအားလုံး ဘယ်နဲ့တော့ကြပါ everybody ဟာတွေ့ချင်စရာလေ Okay I think there's something like magic. I think there's something like magic နော်လုံးမော်လိုမျိုးပေါ့နော်အုံဖွားဆိုတဲ့ဟာလိုမျိုးတစ်ခုခုရှိတယ်ဆိုတာရှိတယ်လို့ထင်တယ် ဘာထင်လဲ အော်စရာလေနော် That makes gardens grow. that makes garden grow ဗာလေဒီဥယျာဉ်တွေကိုရှင်သန်ကြီးထွားစေတဲ့အဲ့လိုပေါ့အတက်တစ်ခုလိုမျိုးဟာမျိုးရှိမယ်လို့ငါထင်တယ်ပေါ့ ဘာထင်လဲ Happen. နော် and things happen ဒီလိုတွေဖြစ်လာဖို့ Perhaps if I believe in it, perhaps if I believe in it တကယ်လို့ငါအဲ့ဟာသာယုံကြည်ထားရစေဒီ magic ပေါ့နော်ဒီခါလေးဆို magic ဆိုမဖြစ်နိုင်တာနေလုံးဝဖြစ်သွားမှာလားအောင်ဖွားဆိုနော်အဲ့မှာယုံကြည်ထားမယ်ဆိုလို့ရှိရင် ဟိုအသက်တွေကို the magic will make me strong. မဲ the magic will make me strong အဲ့ဒါငါ့ကိုလည်းတမန်လုပ်ပေးနိုင်ပါတယ် အမလုပ်ပေးနိုင်မှာ နော် okay ဒီပင်တွေအားကြ All sit down in a circle. let's all sit down in a circle ဒီမှာအသုံးလေးကြည့်မယ်နော် ဝိုင်းပြီး sit down ထိုင် in ချ a ရအောင် circle ဆိုဝိုင်းထိုင်တာအဲ့လိုသုံးတယ် sit down in a circle နော် let's all sit down in a circle အကဲအကုန်လုံးဝိုင်းပြီးထိုင်လိုက်ကြရ ဝိုင်း အောင် ထိုင်ချရအောင် မဲသူ ဝါဆိုင် တော့အမိန်ပေးရနော် And ask the magic to work. and I'll ask the magic to work ဆိုအဲ့ဟာအလုပ်ဖြစ်ဖို့အတွက်သူဆူတောင်းမယ်ဆိုတဲ့သဘောမျိုးဖြစ်ဟောအဲ့လို ask the magic to work So they all sat on the grass. so they all sat on the grass ဗာလေသူတို့မျက်ခင်းမှာအားလုံး အ ထိုင် ကောင် ချ လုံး လိုက်ပြီး ထိုင်ချလိုက်တာ in a circle နော်ဝိုင်းပြီးတော့ထိုင်ချလိုက်ပြီး ဝိုင်း Dickon with his crow, Dickon with his crow Dickon မှာဆိုသူရဲ့ကြီးလေးနဲ့နော် his fox, his fox သူရဲ့မြေခွေးလေးနဲ့ and the two squirrels, and the two squirrels ဗာလေရှင်လေးနှစ်ကောင်နဲ့ Mary, Colin, Mary ပြီးတော့ Colin and Ben သူတို့အားလုံးဝိုင်းပြီးထိုင်လိုက်ကြပြီ ညနေတော့မရှိတော့ဘူး repeated these words. Colin repeated these words ဗာလေ Colin ကဒီစကားတွေကို Colin ကပြော နော် ထပ်ခါ ခါခါပြန်ပြောတယ် Several times. several times နော် အချိန်မောင်း The sun's shining. The sun is shining ဒါ positive energy လို့ပဲเนาะ positive psychology the sun is shining နေရာလဲတောက်ပါ နေ နေ ရာတောက်ပနေတယ် That's the magic. that's the magic ဒါလည်းဒီ magic magic ပဲ ဒါပဲ အဲ့ဒါလည်း magic ပဲမော်ပဲ Being strong. That's being the strong magic. being strong เนาะတမ်းပါတယ်ဆိုတာလဲ that's the magic ဒါလည်းတက်ပဲ တမာချင်းဒီလဲမှော်ပါလေ Magic. တယ် Help me. magic help me magic နော် ဟောတဲ့သူတို့ ဒီပါ Magic. Help me. magic help me magic help me အော်မေး မစင်ငါလည်းအော် At last, Colin stopped. at last Colin stopped နောက်ဆုံးကတော့ဒီရက်လိုက်တယ် ရက်လိုက်တယ် ရက်လိုက်တယ် Now, I'm going to walk round the garden. Hey, now I'm going to walk around the garden နော်ဒီဥယျာဉ်ပတ်ပတ်လမ်းလျှောက်မယ် ပတ်ပြီးတော့ကျွန်တော်လမ်းလျှောက်တော့မယ် အဲ့ဒါသူ့ရဲ့စိတ်ပါပဲတကယ် And took Dickon's arm. and took Dickens arm နော် Dickon ရဲ့လက်လေးတော့ တကပကောလမောင်းကိုင်းပြီး He walked from one wall to another. slowly he walked from one wall to another နော်နေရန်တစ်ဖက်ချမ်းနဲ့ဟိုဖက်ချမ်း နေတစ်ခုကနေတစ်ဖက်ချမ်းကိုရှောက်တယ် ပူသွားတယ် ကြီးကြီးလျှောက်သွားတယ် Followed closely by Mary and Ben. နော် following closely by Mary and Ben သူတို့နောက်မှာနီနီကက်ကက်လေးနဲ့ဘယ်သူကလိုက်လာလဲ Mary နဲ့ Ben နဲ့ဗန်းနဲ့ Ben ဘာလို့နော်ဘယင်ကြီးနဲ့ဟောနော်ကလိုက်ရတယ် မင်းသားလေးမင်းသားလေး နော် မင်းသားလေး Ben. And when he had walked all the way round, and when he had walked all the way around အဲ့လေးဖက်လုံးရှောက်ပြီးသွားတဲ့အချိန်မှာနော် ဝင်းချိန်မှာ he said, အောင်မီအောင်မီ I can walk now. you see I can walk now နည်းနည်းဟောလမ်းလျှောက်လိုက်ပြီ တွေ့လား
The magic worked. The magic worked အလုပ်ဖြစ်တ မော် ယ် တက်ကအလုပ်လုပ်တယ် နော် အလုပ်ဖြစ်တယ် ဟိုဆက်အစွမ်းပြတယ် Wonderful. It's wonderful ဟာကောင်း ဟုတ် လို စ က် က်ကောင်းလိုက်တာ ကောင်းလိုက်တာ Cried Mary. cried Mary Your father will think he's dreaming when he sees you. Your father will think he's dreaming when he sees you မင်းဖေတွေ့လာတော့သူအိမ်မက်မက်နေတယ်လို့ထင်တော့မှာပဲ ရှင်မ နော် ဟော မိုင်းတယ် I won't tell him yet. I won't tell him yet ငါသူ့ပြောမပြ အော် သေး သူမ ဘူး ပြောသေးဘူး တော်တော်ဆွဲကလေးနော် I won't tell him yet surprise တိုင်းလို့သူဖေ A secret from everybody. နော် and I won't keep ပါလေ I will keep it a secret for everybody နော်အားလုံးအတွက်ကိုပြောမှထားအောင်ပါ ထားမှာ I'll come to the garden and walk and run. I'll come to the garden နော်ဒီဥယျာဉ်လာမယ် Walk walk and run လမ်းလျှောက်မယ်ပြေးမယ် ချောင်းမယ်ပြေးမယ် A little more every day. ပါလေ a little more every day တနေ့တနေ့နည်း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  နေ့တနေ့ လမ်းလျှောက်မယ် ပို့ပြီးတော့ ပြေးမယ် မြန်လို့ နော် Until I'm as healthy as any other boy. until I'm as healthy as any other boy တခြားကောင်လေးတွေ ချား တ လေး မ်း တွေ မှာတမ်းမှာတန်ဆွမ်းလာတဲ့အ ကျမ်း ထိ မာအောင်လို့ နော်အဲ့အထိကိုငါလုပ်သွားမယ် ပြေးမယ် Then, when my father comes home, then when my father comes home ပြီးတော့အဖေအိမ်ပြန်လာတဲ့အခါ အိမ် မှာ ထဲလာတဲ့အခါမှာ I'll walk up to him and say, I'll walk up to him and say ငါသူ့စီလမ်းလျှောက်သွားပြီးတော့ပြောပြလိုက် လက် မယ် ချောင်းသွားပြီးပြောပြလိုက်မှာ Here I am, ဆိုတော့ father. Here I am father ဒီမှာပါဖေး ဒီမှာပါ ပြီးတော့ မိုက်တယ်နော် ဒီမှာပါ စိတ်ကွက်ရင်တယ် အဲ့လိုမျိုးပါ See? You see တွေ့ရဟောနော် ဆိုင်လား I'm not going to die. I'm not going to die သေ ဒီ တော့မှာ တော့ မ မ ဟုတ် သေး ဘူး တော့ မသေးဘူး Now began a difficult time Now began a difficult time ဗာလဲခက်ခဲတဲ့အချိန်တစ်ခုစတင်ပါပြီ for Colin and Mary. ဘသူအတွက်လဲ for Colin and Mary Colin and နော် Mary Colin and Mary အတွက် Dickon told his mother about it one evening. Dickon told his mother about it one evening ပြောလိုက်ပြီ ဟာ သွားပါပြီ သွားပါပြီ As he was digging the cottage garden. as he was digging the cottage garden နော် cottage garden ဆိုတော့သူတို့အိမ်ရဲ့ဥယျာဉ်ပေါ့နော်အဲ့ဟာဒူးနေနဲ့သူလုတ်ခနဲ့ထွက်သားပဲချက်မလားနော် You see, Mother, You see mother နော်တည်ရဟော they don't want the doctor They don't want the doctor ဒါလည်းဆရာဝန်အလိုမရှိဘူး or the servants or the servants ပြီးတော့ဒီဟိုဟာတွေလည်းဗာလဲအစိခန်းတွေကိုနောက်ဆရာဝန်နဲ့အစိခန်းတွေ to ကို guess that Colin can walk. to guess that Colin can walk Colin လမ်းလျှောက်နိုင်တယ်ဆိုတာမခံမှန်းမိစေချင်ဘူးမသိစေချင်ဘူးပေါ့နော် အော် အော် Getting better. he is getting better သူကလည်းပို့ပြီးတော့ကျန်းမာရေးကောင်းလာပြီ ကျမ်းမာရေးကောင်းလာပြီ Have to pretend he's still ill. so they have to pretend he is still ill ဒါပေမဲ့လည်းမသိစေချင်သေးတော့ they have to pretend ဗာလဲသူဟန်ဆောင်ရအောင်မယ် he is still ill ကျန်းမာရေးမကောင်းတဲ့ပုံစံ ကြားနေတော့ ဟ ဆိုတာ န်ဆောင်ရအောင် တော့ ပါ မဲဆိုတာဟောဟုတ်ရအောင် ဒီပေါ်ရဲ့ဟို secret ကလုတ်ချင်တာဟုတ် ကလေးလေးလည်းသိတယ်ဟာအဲ့လိုဟာမျိုးတော့ Disagreeable as he used to be. နော်ဆိုတော့ဟိုသူကလည်း as disagreeable as he used to be ဟိုရင်တော့သူက disagreeable လေသူကချစ်ကန်ကန်လေးနေတယ်မလား disagreeable နော်ဆိုတော့အဲ့လိုပဲအရင်တော့ပုံစံမျိုးသူဆက်နေရအောင်မယ်အခုကတော့သူအဲ့လိုတော့မဟုတ်တော့ဘူးဒါပေမဲ့အဲ့လိုဆက်နေရအောင်မယ်ဆိုအဲ့ဒါကြောင့်သူတို့ခက်ခဲတဲ့အချိန်စပြီလို့ပြောတာ you know အော် तू ကကောင်လေးရဲ့ဂျက်ကငယ်လေးဆိုတာပါဦး ဟုတ်တယ် အဲ့လိုပုံစံနဲ့မြင်ရ အရင်တော့သူ oh hit ပြီးတောင်းချမ်းတယ်မလားဆိုတော့အခုလည်းအဲ့လို oh hit ပြီးတောင်းချမ်းမှာရုပ်တည်ရှိမှာပေါ့ you know အဲ့လို ဒီမှာ အော် If they're running about all day in the fresh air, if they are running about all day in the fresh air နော်ဒီကောင်းလေးတန်းထဲမှာတစ်နေ့လုံးရှောက်ပြေးနေမယ်ဆိုရင် ရှောက်ပြင်းနေရင် that'll make them hungry. that will make them hungry သူတို့ဖိတ်စာလာလိုက်မယ် ဘိုက်စားလာလိမ့်မယ် အဲ့လိုတစ်နေ့ကုန်ရှောက်ပြေးနေရင် I should think. နော် Yes, that's the problem. yes that's the problem ပြဿနာတော့အဲ့ဒါပဲ အဲ့ဒါပြဿနာပဲ ဖိတ်စာလာပြဿနာ ဘိုက်စား နော် okay
They're both getting fatter and healthier. they are both getting fatter and healthier သူတို့နှစ်ယောက်လုံးဘာဖြစ်လာဝါလာကျန်းမာလာကြတယ် ပိုက ပိုကပိုကျန်းမာလာကြတယ်နော်အဲ့ဒါတက်တယ် အဲ့ဒါဖြစ်ဖြစ် ဆောက်ရမှာပဲဆိုမှနော် And they really enjoy their food now. and they are really enjoying their food now သူတို့အစားစားတာအရင်ကြိုက်နေပြီတည်ဟုတ်စားရရင် မိုက်လာရင်ကြိုက်လာတော့ အဲ့လိုမျိုးအရင်တော့မစားနိုင်ဘူးသူတည်မလားအဲ့လိုမျိုး But they have to send some of it back to the kitchen. but they have to send some of them back to the kitchen ဒါမဲ့လည်းဟိုအရင်ကလိုမျိုးပဲပေါ့နော်မစားပဲကြံနေတဲ့ဟာတွေကိုမိဖို့ချောင်းနဲ့ပြန်ပို့ရတာလေအကောင်မစားနိုင်ဘူးဆိုတဲ့အဓိပ္ပာယ်မျိုး အော် ဒါပေ အဲ့ မဲ့ ဒါ အကောင်ကလည်းစားချင်နေတယ်ဒါပေမဲ့ဟိုလည်းပြန်ပို့ လည်းလုပ်နေရသေးတယ်အခက်အဲ့ဒါခက်ခွဲခက်ခဲနေရှိရတာနဲ့မစားရတာကြီး အေး ဟောအဲ့ဒါ နော်ဟိုရုပ်တိရှိအောင်လည်းတော့လိန်ရအောင်ပဲဆိုတော့ Uneaten. နော် and eat and မစားဘဲနဲ့ပြန်ပို့ရအောင်မယ်တချို့အစားအစာတွေလည်း If they eat it all, if they eat it all သူတို့အကုန်လုံးသာစားလိုက်ရင် စား တော့ လိုက်ရင် people will realize people will realize သူတို့သဘောပေါက်သွားကြလိမ့် သ မ ဘော ယ် ပေါက်လာလိမ့်မယ် how healthy they are. how healthy they are သူတို့ဘလောက်ချမ်းသာလဲဆိုတော့လူတွေသိသွားကြလိမ့်မယ်နော်ပြဿနာအဲ့ဒါဒီမှာကလေးနော် Sometimes they're very hungry. sometimes they are very hungry ဒါပေမဲ့ခါလေးကျတော့ဘိုက်ကအရင်စားနေကြတယ်ခါကျတော့ I know what we can do. I know what we can do ကဲငါတို့ဘာလုပ်ပေးနိုင်လဲဆိုတာငါတည် ဘာ သွား လို့လဲ ပြီ သိသွားရင် Said Mrs. Sowerby. said Mrs. Sawabi သူ့အမေကပြောတယ်ပေါ့နော်တကယ်နဲ့အမေသူ့အမေကလည်း sensible woman လို့ပြောထားတော့လေနော် ဟုတ်ကဲ့ You can take some fresh milk. you can take some fresh milk နော်နော်လာလာဆက်ဆက် နော်လည်းလည်း သွားလို့ရတယ် Some of my newly baked bread. and some of my newly baked bread နော်အခုမှဖုတ်ထားပြီးစားပေါ့နော် ဟုတ်ထား newly baked bread ပေါင်မုတ်တွေကို ပေါင်မုတ် လေ လေးယူသွားလို့ရတယ်နော်သူကနော်ပြောတာပြော poor လို့တာပြောအရန်ခိုင်းနော်ဒီဟုတ် ဟုတ် To the garden in ဟုတ်တယ် the morning. to the garden in the morning ဘယ်ကိုယူသွားမှာလဲသူတို့ရဲ့ဥယျာဉ်လေးထဲ မနက် ယူ ပိုင်း သွားနော်မနက်ပိုင်းကိုယူသွားစားစရာရှိလဲအဲ့မှာခိုးစားကြပါတော့ If they have that, if they have that သူတို့တွေအဲ့ဒါစားထားတယ်ဆိုလို့ရှိရင် it'll do them a lot of good. it will do them a lot of good သူတို့တွေတော်တော်လေးနေကောင်းနေလိုက်မယ် သင်ပြသွားမှာပေါ့ Aim those children are playing. what a game those children are playing ဟာသူတို့ကစားနေကြတာကစားတကယ်ကစားပွဲလေးပဲပေါ့နော်သိရမလားဒီကလေးကစားနေတာပြောစရာလေးပဲအဲ့ဒါပြောတာ what a game those children are playing သူ့အမြတ်သဘောကြီးကြား And she laughed until tears came to her eyes. she laughed until tear came into her eyes အတုံးနဲ့အရန်လာနော် ညင် နေ စား လေး တဲ့ ထွက်လာတဲ့ချီကိုရင်မောသွားတယ်တော်တော်ဆော့တဲ့ကလေးတွေပေါ့သိရမလားနော် တွေ့လက်တွေ့တဲ့ကြာ One afternoon, one afternoon တညနေမှာတော့ စောနေ when နေ they မှာ were တော့ all working ဒီ in လေ the ခဲ့ပါ garden, တော့ ဟောဟုတ်တာပဲနေလေ one day we're all walking in the garden ဗာလဲ garden ထဲမှာလမ်းရှောင်နေကြတဲ့အချိန်မှာ လက်ချောင်းနေကြတယ် door opened, door opened ကဲ open အားလည်းခွင့်လာတော့ ဟာ the woman came quietly in. a woman came quietly in ဟာမိန်းမကြီးတယောက်ဝင် ဟာ လာ မိမရဝင်လာတယ် တိတ်ဆိတ်နဲ့ဝင်လာပြီဟာ It's mother. it's mother ဟာအမေ အော်အမေအဲ့တော့ တကယ်နဲ့အမေတကယ်နဲ့အ အ မေ မေ cried Dickon, I and did ran towards her. and ran towards her နော်သူမေစီပြေးသွားတယ် ပြီးသွားတယ် I told her where the door was because I knew she would keep the secret. ငါသူ့ပြောလိုက်တယ်အရှိကတော့အမလည်း cash ကတော့ကောင်းကောင်းမလုပ်လိုက်ဘူးအနောက်ကတော့ because I knew ဗာလဲ she would keep the secret ဒါလေးကိုလှုပ်ဝက်ထားပေးမယ်မှန်းသိလို့ပြောလိုက်တယ်ပေါ့နော် ကြောက်လိုက်တယ် Colin held out his hand to her. မဲ Colin held out his hand to her သူ့ရဲ့လက်လေးကိုအဲ့လိုဆန့်တန်းပေးလိုက်တယ်နော် စတန်းပေးလိုက်လက်ဆက်ဆက်မယ်ပေါ့ I've wanted to see you မဲ I wanted to see you ဒါအတွေ့ချင်နေတာ ဒါအတွေ့ချင်နေခဲ့တာပါ for a long time. for a long time တွေ့ချင်နေတာကြာပြီ ပြီးရှင်နဲ့ကြာပြီ ကတ်ချွဲနေတာနော် ချောက်ပြောတာလား he said Bye.
မိမရ Susan Sowerby whispered, holding his hand. holding his hand သူရဲ့လက်လေးကိုင်ပြီးတော့ဟာ you နော် die ဆို you လို့ပြောရတယ်နော်အော်သားလေးပေါ့နော်အဲ့လိုမျိုး Right. Oh, that. So like your mum. you are so like your mom ဒါ မင်း ဒါ နဲ့ မင်း တူ တို့ လိုက် ရ တာ တူတာပဲ Wait, babe. โอ้ Mimi, I think you have a question. Mother. Do you think? Asked Colin carefully. do you think နော် ask think ဘာလဲ calling questionလား carefully တေချာလေးမေးတယ် That will make my father like me. that will make my father like me အမေနဲ့တူလို့အဖေကကျွန်တော်သဘောကျမယ်လို့ထင်လား ဝါ I'm Then how's it? sure it will. I'm sure he will တေချာပါကိုသဘောကျ ဒီ ပါ ပါတယ်ဒီဘောကြမှာ He ပါ answered warmly. she answered warmly နွေနွေထွေထွေလေးဖြေပေးလိုက်တ No, ယ် no, she He like must see you. နော်ဘာလဲ he must see you သူ you. တားလာကြည့်မှရမယ်နော် he must see you ကြည့်မှရမယ် must ကိုသူက move ဆိုလို့ move လို့သုံးတယ်နော်သူတို့တာ ဟုတ်တယ်ဘယ်လိုလဲမသိဘူး Must come Oh, home see. now. he must come home now သူအိမ်ပြန်လာတဲ့အိမ်ပြန်လာရတော့မယ်နော်ရှောက်သွား Ow. Okay. You see how healthy the boy is, Susan? နော် you see how healthy the boy is Susan နော်ဒါဘယ်သူကလဲဘန်ပြောပြီနော်ဆိုမြင်ပြီမလားကောင်လေးဘယ်လောက်ကျမ်းမာရဲဆိုတာနော် Susan. Asked Susan. old Ben. as old band ဘန်ပြီးသူအချင်းချင်းတီးပြီးတော့နော် Look how strong and straight his legs are now. နော်ဗာလဲ look at his Look front at and straight his ဗာလဲ ဟ back His and back legs လားမသိဘူးနော် back back and and legs နော် ဟုတ် သူရဲ့ဟိုကခြေထောက်တွေကြောတွေဘယ်လောက်ထိခြောက်တန်းပြီးတော့တန်မာနေရဆိုတာကြည့်လိုက်ပါဦး It's right. Like, oh. Yes. She laughed. yes she laughed Oh, Huh? Playing and working 7 outside. မိနစ် play and Tell us walking again, no? outside outside. နော်အပြင် ပြင် မှာ မှာ ထ က ပ် စား ပြီးတော့ကစားတယ် Eating Then good shopping. Yorkshire food. eating good Yorkshire Oh. food နော် Yorkshire အစားအစာကောင်းကောင်းလေးတွေကိုစားတယ် Has made him strong. that makes him strong အဲ့ဒါသူတန်မာလာ Oh, စေ poor တယ် boy. တန်ပါစေတယ် And Miss Mary too, and Miss Mary too Miss Mary လည်းတူတူ Oh, ပဲ Miss Mary over. she added, turning to Mary. she added turn into Mary Mary ဖက်ကိုလှည့်နေMiss Mary လည်းတူတူပဲနော် Mrs. Medlock heard that your mother was a pretty woman. Mrs. Medlock heard that your mother was a pretty woman နော် Mrs. Medlock ကြားထားတာကတော့ Mary လေးရဲ့အမေကလည်းအရန်ချောတာဟုတ်တယ်နော်သူအမေအရန်ချောတာ Oh, You'll the party. soon be as pretty as she was. You'll soon be as pretty as she was တိတ်မကြခင်ပါလေနော်ဒီ Mary လေးကလည်း အမေလိုပဲလှလာမှာ အမေလိုပဲလှလာမှာ Do you believe in magic? Do you believe in magic magic ကိုယူ Oh, တာ that's how we tell now. Colin asked her. Colin asked her I do. I do ယုံနာပေါ့ She answered. she answered But everybody gives it a different name. but everybody gives it a different name ဒါပေမဲ့အဲ့ magic ဆိုတဲ့ဟာကိုလူတိုင်းကလို့နာမည်တစ်ယောက်တစ်မျိုးစီပေါ့နော် မတူကွဲပြား မ တဲ့ တူကွဲပြားတဲ့ဟာနဲ့အမတို့လို့ဆိုမှာ can ဆိုတဲ့ဟာမျိုးဖြစ်သွားမှာပေါ့ဒီဟုတ်အဲ့လိုမျိုးနော် It makes the sun shine and the seeds grow. it makes the sun shine and the seeds grow နော် See? နေတွေလည်းတာစေတယ်အစိတ်လေးတွေကိုလည်းပေါက်လာစေတယ်နော်ဟိုမှာ Christian တွေဆိုတော့ဖျားသခင်ပေါ့အဲတို့အဲ့လိုယူမှာပေါ့ And it has made you healthy. and it has made you healthy အဲ့ဒါကပဲဒါကိုကျန်းမာအောင်လုပ်ပေးလိုက်တာ Oh, ကျမ်းမအောင်လုပ်ပေးတယ် and အဲ့ဒီပဲအရင်ဖြတ်ထားလိုက်မယ်နော် ဟုတ်ဟုတ်ဟုတ် Talk. Meeting controls with